ဘယ်လိုမျိုးလေးလုပ်ပေးခြင်းလဲဆိုတော့ဒါရှင်းရှင်းပြောမယ်ဆိုလို့ရှင်ကိုရသအနုပညာသမားတယောက်ဖြစ်တယ်။ကိုရသကောင်းမွန်ခဲ့တဲ့နေရာတွေအများကြီးပဲပေါ့နော်။အများကြီးဆိုတော့သူကအနုပညာဘက်မှာရောသူမိတ်ဆွေတငယ်ချင်းတွေဘက်မှာရောနောက်သူကနိုင်ငံရေးတွေလည်းလုပ်ခဲ့တယ်။နိုင်ငံအတွက်လည်းသူကောင်းနေမှာရှိတယ်။နောက်ပြီးတော့သူအမှားယွင်းတစ်ခုကြောင်းနဲ့ဒီလိုမျိုးဖြစ်ခဲ့ရဆိုရင်တော့ဒါမတန်ဘူး။မတန်ဘူး။ဒါမျိုးကိုရသလိုလူမျိုးဟိုကျွန်တော်တို့ကပြန်လိုချင်တယ်ပေါ့နော်။အဲ့လိုမျိုးချုံနောင်ထားတဲ့နေရာတနေရာနဲ့ပြန်ပြီးလိုချင်တယ်။လည်းလိုချင်တယ်။တာမန်တိုင်းကျွန်တော် Facebook ပေးရနေပြီးတော့လောင်နေရာတက်ဆိုင်ကျွန်တော်ကဒီလိုမီဒီယာရင်းနဲ့ထိတွေ့ဆက်ဆံပြီးတော့ဒီလိုမျိုးလေးပြောလိုက်လို့ရှိရင်ပို့ပြီးတော့အရွေးတစ်ခုပေါ့နော်။နောက်နှစ်ဒီချိန်မှာကိုရသားနဲ့အမြန်ပြန်ပြီးတွေ့နိုင်မလားဆိုတဲ့စိတ်ကူးစိတ်တန်းလေးပေါ့။အဲ့အလေးအတွက်နဲ့ကျွန်တော်အခုလိုမျိုးတွေပြောနေရခြင်းဖြစ်ပါတယ်ဟုတ်။အဲ rapper တွေဆိုပေမဲ့သူတို့ကအနုပညာလုပ်နေရမှာမဟုတ်လေနော်။ဒါကအနုပညာလောက်တာလို့မခေါ်ဘူးအနုပညာဆိုတာလည်းသူများတစ်ခါရဲ့အဖြစ်ကိုလိုက်ရှာကြံပြောနေရမျိုးမဟုတ်ဘူးလေအနုပညာဆိုတာခံစားဖို့ဒါတည်ထက်မယ်ခံစားနာဆင်ဖို့စိတ်ထဲမှာအဲ့အနုပညာစိတ်တွေကင်းဝင်ဖို့ပေါ့အဲ့ဒါအဓိကပဲဟိုကျွန်တော်ဟိုလိုဝေဖန်နေဆိုတာတဲ့ဆေးရီတိုင်းထွာနေကြပါဗောနော်အဲ့လိုလူတွေကြတော့ကျွန်တော်ပရိသတ် main ကလေးပဲလဲမချမ်းဘူးယောက်ျားလေးလည်းမချမ်းဘူးသူကပြန်ပြီးတော့အဲ့လိုပြောနေတာတခုကြတော့ဒါတစ်ဖက်ကအောင်မြင်တစ်ဖက်ကဒါမျိုးလုပ်နေတာတဘာဝတစ်ခုလိုဖြစ်နေရပါတော့ကျွန်တော်တို့ဒီနိုင်ငံရဲ့ရည်စည်းကြောင်းရဆိုလို့ရှင်ဒါကလည်းတနည်းအားဖြင့်ဟိုကျွန်တော်ကတော့အကောင်ဘက်ကပဲကြည့်ဖြစ်ပါတယ်အကောင်ဘက်ကကြည့်လိုက်တဲ့အချိန်မှာဒါအော်သူတို့ကလည်းတထောင်တကန်နာကနေပြီးတော့ကျွန်တော်တို့သူတို့စိတ်ထဲမှာတော့မုန်းဝင်မုန်းနေလိမ့်မယ်ဒါပေမဲ့ကျွန်တော်ပြန်ထင်တာကတော့ကျွန်တော်အမှားယွင်းမရှိစေချင်ဘူးပေါ့နော်သူတို့ကပို့ပြီးတော့အကောင်ဝင်တဲ့သူတရားဖြစ်စေချင်တယ်လို့ကျွန်တော်ထင်တယ်ပြီးတော့ကျွန်တော်မှာမှားယွင်းနေတဲ့အရာတွေကိုသူတို့ထောက်ပြနေတယ်လို့လည်းမြင်တယ်သူတို့ဒါကတချို့တလေပြောတဲ့စကားလေးရကျွန်တော်တို့အဆင်ပြေပါတယ်အဲ့ဒါတွေကရှားတင်ရထိုက်တဲ့သင်ခန်းစာတွေဖြစ်ပါတယ်အဲ့တော့ကျွန်တော်လက်ခံပါတယ်ပဲ comment မဆိုကျွန်တော်ဖတ်လိုက်တယ်အဆင်ပြေပါတယ်တချို့စာတွေကျတော့ညောင်းလို့မကြည့်တော့မျက်စိညောင်းလို့အချိန်တွေလည်းကုန်နေဆိုတော့မကြည့်ဒါပေမဲ့ဒါတထောင်တကန်သားနေပြီးသူတို့ကဆဲသွားပဲဖြစ်ဖြစ်မုန်းနေရပဲဖြစ်ဖြစ်သူတို့ကထပ်ပြီး share ဝါတယ် share ဝါလေးကကိုယ့်ကိုထပ်ပြီးတော့ view တစ်ခုဖန်နေပေးတာတမဟုတ်နှစ်ခုသုံးခုဖန်နေပြရတယ်အတူတူပဲလေအဲ့တော့ဟိတ်တာရဲ့ကျေးဇူးတွေလည်းမကင်းပါဘူးအဲကျွန်တော်အတန်ဖန်စတူဒီယိုတခုဖွင့်ပြတာကျွန်တော်အခုဆိုလို့ရှိရင်ခုနှစ်နှစ်ကျော်ရှစ်နှစ်တည်းကိုရောက်နေပြီပေါ့နော်2013လောက်တည်းအရဆိုတော့တော်တော်ကြာခဲ့ပါပြီဟုတ်ပြိုင်ပွဲကနေညှော်လင့်လာတာတော့ကျွန်တော်တို့ဒီ device မှာဝင်ရောက်ပြီးတော့ရှင်ပြိုင်တဲ့သူတွေအကုန်လုံးရဲ့ရည်ရွယ်ချက်ကတော့ဖျော်ဖြေဖို့လေနော်ဖျော်ဖြေဖို့အကုန်လုံးသူတို့ဘယ်လောက်ရှင်ပြိုင်နိုင်လဲဘယ်လောက်ဖျော်ပြနိုင်လဲဘယ်လောက်တည်ဆုံနိုင်လဲဒါကိုပြသဖို့ပဲလာကြရလို့ကျွန်တော်ထင်တယ်ကျွန်တော်ကိုရန်ကလည်းကျွန်တော်စစ်သားချစ်သူတချင်းနဲ့ဖြစ်စီဆီယမာလေးတချင်းနဲ့ဖြစ်စီအဖေဖေနဲ့မမေတချင်းနဲ့ဖြစ်စီကျွန်တော်အဲ့လိုကောင်းမွန်တယ်လို့ပြောတဲ့ feedback တွေနဲ့ပြန်ရခဲ့တချင်းတွေမှာအပေးမှုပြည်သက်အထိုက်လျောက်တော့ရှိရခင်ဗျဒါပေမဲ့သူတို့တွေကကျွန်တော်က music video တွေမြိုင်ဖြစ်တဲ့အချိန်မှာတိုးကြီးကဒီလိုပုံစံဆိုတော့ဘာမှမသိကြဘူးပေါ့နော်အဲ့ဒါတိုးကြီးလားဆိုပြီးတော့အခုမှတွေ့ဘူးလေလူလေအများကြီးရှိတယ်။ဒါကျွန်တော်အတွက်ကောင်းမွန်တယ်လေ။ပြီးတော့ဒါမျိုးလေကျွန်တော်လိုချင်တယ်။ဒါတိုးကြီးပါဆိုတော့လူတိုင်းတီဝါမျိုးလူတိုင်းတော့လိုချင်ကြမှာပဲလေ။အဲ့တော့ကျွန်တော်ဝင်ပြီးတော့ဖြောပြဖြစ်တယ်။ကျွန်တော်ဖြောပြလိုက်တဲ့အချိန်မှာအဲ့လိုတနိုင်ငံလုံးကကြည့်နေရတဲ့အတွက်တနိုင်ငံလုံးမှာရှိရကျွန်တော်ပရိသတ်တွေကိုလှမ်းပြီးနှိုးဆွလိုက်တယ်လို့ဖြစ်သွားတာပဲ။အဲဒါကလေအကောင်းဘက်ကကြည့်ကောင်းမွန်တဲ့ရည်ရွယ်ချက်ပေါ့နော်။အဲဒါတစ်ဖက်ကမနာလိုတဲ့သူပဲဖြစ်ဖြစ်မုန်းတီးတဲ့သူပဲဖြစ်ဖြစ်ဆဲကျင်တဲ့သူပဲဖြစ်ဖြစ်သူတို့အတွက်ကြတော့ဒါဟိုဝင်ရောက်ပြီးတော့ပြောဆိုလို့ကောင်းတဲ့နေရာတစ်ခုဖြစ်သွားပါဗောဒါပါပဲဟုတ်။အော်ဒါကတော့အဲကိုလက်တက်စီရဲ့ fan တွေရှိမှာဗောနော်ဒါကျွန်တော်ရဲ့ဆိုရင်ကအိုးအရင်တည်းကစပြီးတော့အရှိထားတဲ့ကကျွန်တော်အဲ့လိုကောက်တယ်ပြီးတော့အယောင်လေးနည်းနည်းလည်းပါဗောနော်အနီရောင်ဘတ်နည်းနည်းပါကျွန်တော်ဆေးလည်းမဆိုးတော့ကောက်လည်းမကောက်ဘူးဖြောင်းလည်းမဖြောင်းတော့ဘူးသူကဆို original ကဒီတိုင်းဖြစ်နေတယ်ပြီးတော့ကျွန်တော်ရဲ့ရုပ်ခံပေါ့နော်အကြရယ်ကျွန်တော်ကလူကောင်သေးတာရယ်သူနဲ့နည်းနည်းလေးသွားဆင်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့သူတချင်းလုံးနေတဲ့အချိန်မှာကျွန်တော်တူတယောက်ပဲလေကျွန်တော်အရင်ကဒီပုံစံတိုင်းလေးပဲဖြစ်လာတာသူ့ပဲတီးတဲ့သူတွေကကျွန်တော်ကမတီးပဲနဲ့သူ့ပဲတီးလို့သူ့ပဲမြင်ရောင်မိလို့ပြောကြရလို့ထင်ပါတယ်ဒါကစိတ်ဆိုးစရာတော့မဟုတ်ပါဘူးတကယ်တော့